damahang ko bane yikhera le chan sa chano re chan sa ko damahang hebrew ne yikhera no hebrew sakalong ne yikhera okay hebrew aku israel kuna sia paul le pyo tor israel nai ngai a chang hebrew lo myo re okay hebrew language hebrew ne yikhera h e b r e w hebrew okay hebrew ot ot is the old testament okay nt nt ko ba ne yi khe ra le kuna kuna pyo re le ba ne yi ra le greek greek aramaic latin le ba re okay da me a mya pai a phin hebrew ne yi de pin nt ko ba ne yi le greek ne yi khe re no greek ne chan sa yin song a yin a yin a yin song english ne le ma shi de bu zau min ne le ma shi de bu chin ne le ma shi ba ne ma chan sa ma shi khe a yin song yi khe da hebrew ne greek ne chan sa yin song yi khe de ti tha me no a yin song yi khe de a da chang pyo chin da ga di theology pyo pyo ni da ba le so yin no greek sa ka long ga ni la de နော် greek စကားလုံးနဲ့လာတာဖြစ်တယ်ပထမကတော့ဒီဟာ greek စကားလုံးကနေ theos ဆိုပြီးတော့လာတယ်နော် t h e o s okay theos ပြောမယ် theos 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 ပြီးရင် theos ဆိုတာဘာလဲ greek ဘာစကားလုံးလဲ greek ဆိုလို့ရင်အဓိပ္ပာယ်ကဘာလဲ theos ဆိုရဲဆိုလို့ရင်အဓိပ္ပာယ် mean mean ဆိုတာဆိုလို့ရင်အဓိပ္ပာယ်က god ဘာလဲ god god ဆိုတာဘာလဲဘုရားသခင်ဆိုတဲ့ဟာ okay theology ပြောပြောနေတာ theos အနေရင်ဆုံးလာတယ် theos က greek စကားလုံးTheos ဆိုတာပြောချင်တာဆိုလို့ရင်အဓိပ္ပာယ်ကတော့ God ဖယား simple okay ဖယားပြီးရင်ဒုတိယဟာက Logos ဆိုပြီးတော့ရှိတယ်နော် L O G O S ရေးထားမယ်နော် L O G O S Logos ပြောမယ် Logos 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 ဆိုတာပါလေLogos ka ba le ti le tu la song ti le tu la song nga thong nga thong ti le tu ala sa tin lo ye atet ywe lo ma sono a long ti bi dia re ti ya me long wa ti ya me da re no Theos ka ba le phaya logos kaword okay w o r d word ပြောမယ် word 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 ကဘာလဲစကားလုံး okay theos ကဘာလဲဖယား god logos ကဘာလဲ word okay ဆိုတော့ theos logos ဆိုတာကဖယားရဲ့နှုတ်ကပတ်တော်ဖယားရဲ့စကားလုံးဆိုရဲဆိုလို့ရောက်တယ်နားလေတယ်နော်အဲ့ဒါကြောင့် theology ဆိုပြီးတော့အဲ့ဒီ theos logos ကို english လိုမျိုးတွေကဘာသာပြန်ပြီးတော့ဘယ်လိုဘာသာပြန်တာလဲ theology ဆိုပြီးတော့ပြန်တယ် theology ဆိုလို့ရင်အဓိပ္ပာယ်ကဘာလဲဘုရားစကားဒါပဲပခုကဒီနိမနဆံကပခုကဒီဟာကိုအနတ်အဓိပ္ပာယ်ပြန်လိုက်တယ်ဓမ္မဘာပြောလိုက်တာလဲမေ့သွားတယ်ဓမ္မပညာသူပြောလိုက်တာအရင်ကောင်းတယ်ဓမ္မပညာတဲ့ theology ဆိုတာမသိချဘူးလူငယ်တွေဓမ္မပညာပါလွယ်လွယ်လေးပါလို့ဒီနေ့မနေ့စာသူကပြောလို့တင်ပေးတာနော်ဒီနေ့မနေ့စာ breakfast စာနေတော့မှဆာချုံရဲတဲ့မင်းညတင်ပေးတာအရင်ကောင်းတယ်လူငယ်တွေအဲ့ဒါတွေကိုတိခိုင်းစေချင်တာအဲ့လိုမျိုးဆရာကိုပြောနေတာဒါနဲ့လူငယ်တွေခုလည်းမသိတဲ့ theology ကြောင်း theology ကြောင်းပြောပြောနေတာ theology ကပါလဲစားစရာလားပါလဲမသိ theology ကလွယ်လွယ်လေးပဲဓမ္မပညာအဲ့ဒါလေးကိုလည်းနည်းနည်းသင်ပေးလိုက်အောင်ဆိုပြီးမှပခုပ်ကကျွန်တော်ပြောလို့
အနက်ဒိတ်ပဲအားလုံးဖွင့်ပြပြောပြတာเนาะ theology ဆိုတာ greek စကားလုံးကနေလာတယ် theos နဲ့ logos ဆိုတဲ့နေရာနေလာတယ် theos logos ဆိုတာ theos ဆိုတာဖယား logos ဆိုတာစကားလုံး theos logos ဆိုတော့ဖယားရဲ့စကားလုံးမဟုတ်ရင်ဖယားရဲ့စကား okay အဲ့ဒါအကြောင်း theology school ဆိုတာ bible အကြောင်းအတူတူပဲကျမ်းစာအကြောင်းပခုပြောလိုက်သလိုဓမ္မပညာဓမ္မဒီကျမ်းစာတင်တဲ့ပညာကို theology လို့ခေါ်တယ်နားလည်ပြီလားနားမလဲတဲ့သူလက်ထောင်မယ်နားလည်ပြီနော် okay good okay မမင်းနဲ့နော် this is knowledge okay hobby being bible ဆိုတာပါလေကျမ်းစာမဟုတ်လား bible ဆိုတာကကျမ်းစာဆိုတော့ကျမ်းစာဟုတ်ပါပြီ bible ဆိုတဲ့အဓိပ္ပာယ်ကိုဖွင့်ကြည့်မယ် bible ဆိုတဲ့အဓိပ္ပာယ်ကပါလေ bible ဆိုတာကိုဘယ်သူကနာမည်ပေးခဲ့တာလဲ bible ဆိုပြောတော့ဘယ်သူနာမည်ပေးခဲ့တာလဲ okay အဲ့ဒါနဲ့ကျွန်တော်တို့လည်းချိန်မယ်နော် What is Bible ဆိုပြီးတော့ကျွန်တော်တို့ချိန်မယ် number 2နေရာဖြင့ What meaning ya ka what is Bible ပြောပြီနော် What is Bible Bible ကဖယားပါလဲ Revelation to သူဟာသူပါလဲပေါ်ပြထားတဲ့အရာအခုကတော့ What is Bible မဟုတ်ဘဲနဲ့ What is meaning okay meaning ဆိုတာပါလေအတိတ်ပဲ what is meaning of bible okay what is meaning of bible okay what is meaning of bible meaning ရကတော့ what is bible နည်းနည်းလေးပြောသွားပြီ bible ဆိုတာကဖျားတော့သူ revelation ပေါ်ထုတ်ပေါ်ပြတာတော့သူဘသူကဘသူလဲကျွန်တော်တို့ပေါ်မှာဘာလို့ရှိတာလဲဆိုတာသူ့အတူဖော်ပြတဲ့နေရာကိုဘယ်လိုခေါ်လဲ Bible လို့ခေါ်တယ်။ No meaning of Bible ကျွန်တော်တို့ခဏလေးကြည့်မယ်။ No meaning of Bible meaning of Bible ဆိုတာဘယ်ကနေလာရလဲဆိုရင်ဒီကျမ်းစာလဲဘယ်ကနေလာရလဲ Greek ကနေလာတယ်เนาะမမင်းနဲ့ Bible ဆိုတာကိုလည်းဘယ်ကနေလာရလဲ Okay ကျွန်တော်တို့ Greek ပဲတာမဟုတ်ဘူး Greek ကနေလာတယ် Greek word Greek word ဆိုတာ Greek ရဲ့စကားလုံးဘယ်လိုလာခဲ့တာလဲဆိုရင် billion b i b l i o n ပြောမယ် billion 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 bible ဆိုတာကဘယ်ကနေအရင်ဆုံးလာခဲ့တာလဲ billion ဆိုပြီးတော့လာခဲ့တယ် billion ဆိုလို့ရင်အတိတ်ပဲကပါလဲ billion which mean means ဆိုတာဆိုလို့ရာ okay Babylon ya dai pe ka ro ba le so yin simple ba le pyo me book pyo me book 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 so ra ba le dia ba le sao so ra dai pe yaw de no bible so ra meaning ka ba le sao okay ma mi ne no ba ya ni la kha da le Babylon ဆိုတဲ့နေရာနေလာခဲ့တယ်ဒါကဘာဘသူရဲ့စကားလဲ Greek ရဲ့စကားလုံးအဲ့ဒါကို English လိုမျိုးတွေကဘလို့ဘာသာပြန်တာလဲ Bible ဆိုပြီးတော့ပြန်ခဲ့တာနော် Bible ဆိုပြီးတော့ပြန်ခဲ့တယ်အဲ့ဒါကြောင့်အဲ့ဒီ Babylon Bible ဆိုတဲ့ meaning ကဘာလဲ book okay စာရွက်ဆိုတဲ့တဘော book okay စာရွက် okayဒီစကားဒီဟာကိုဘသူကနာမည်ပေးခဲ့လဲ Who gave this name? ဘသူက Bible ဆိုတဲ့နာမည်ကိုအရင်ဆုံးပေးခဲ့တာလဲ Hmm?Clement of Alexandria. Okay, my name is C-L-E.
Pamaklamak of Alexander Mahobu, Alexandria. Alexandria. Okay, Pyongma, but to Ghana, my pekele, Clamac of Alexandria, Surekanga, Bible, Supero, Name Peke, Sao, Suretabo. Dame Sao, you hola, Mobu, Payasaka, Dame to know a cupione, Bible, Sure. Namego, but Duga, Pekerale, Beani, Larale, Bible, Sure, meaning your bale, Surago, Siaga, Simpia, Kunale Villa, Bible, Suraka, Greek Anila Kere, Babylon, Supiro La Kere, Babylon, Suringa Bale, Sao, Book, Sao, Sure, meaning Yare, Eri Bible, Sure, Namego, but Duga, Pekerale, Clemac of Alexander Mobuno, Alexander, okay, Alexander Gatamio. Alexander ka Israel lo myo ri ko le tak khere tu set set pa ma bdu le set tu ji ta yau phit khere tu no a ra ka Alexander aku a bdu le Alexandria okay this is for your knowledge bahu tu ta okay long ga ma me ne no ya re bahu tu ta okay All right, Janoro. Okay, Bible Changaro, Elone, Long Lome Tine, Kuka, Chang Lulu Satin, Dalem Hoos Romia, Jitwasha, she did it, no? Been scripture, Surala, Ayin Song, Torah, Surarile, she did it. Torah, Ga, Old Testament, Ye, Naku, Genesis, Exodus, Leviticus, number. Deuteronomy, Disao Naku Be Yongjira, who Israel regard Disao Be Yongjira. General Damati Pure Hari Yongjila, Moyongbu, the Torah Gube Turu Yongjira, okay, Bapilo, Erari Toy and Yancha Masro, Elau Be, General Niruya Knowledge Dread, Dame, Hobi, General Meningyaka Benati Yaurale, Bit, Bapit. Right. Sin a champion, Tom, and off canali, being manapian giant, getting chin a town, gong gong, leave one man, no, manapian sia, a chin, she did it, so getting chin up below, getting chin ya pita de dule, pian manatang robu hola, sia getting chin ya ra jalabi, dame getting chin siago natang chin nerumbe, a man natang loco moara, no. Getting chin ya bibi suma nama town robu surama shiu, no? Ya pita re tule, a mira na town yame. Di getting chinga, na town lele, pu chu lele. Hallelujah! Na town lele, pu gong lele, be belouti, payaga genoro, chickele, sure, a town le, na town lo moana, no? Soro, dinita, dinita sin a town and a pian top and a mana pian giant, getting chin a town wame, getting chin by ya debu sundo, di. Manapiama long up getting chin ya on, not how me getting chin ya pitare to relay, pian le piro payab, shima second me, being manapian the pekacha in, bale, yin chin, okay? Water baptism, shime, yin chin can chin le do, name beme, yin chin le shime, no? No chine. Okay. General Tuame, Dima. Dima Eden Garden Tower, no? Eden Garden, okay? Eden Garden ma bdu ga bdu leng khe ra le. Mui ga bdu leng khe ra le. Ha. Le. Okay. Okay. Jansa Lanja Kaba Uja Kanji Tong. Kaba Uja Kanji Tong. Kaba Uja Kanji Tong. Okay. Muiga Belu Piora Le Kan Kaba Uja Kanji Tong Akange Tong Teyao Kapajime Kange Tong. Pame, my baby, my.
จเจเลยพามันเนาะน้าท้องมันเนาะอู้เหยเลไนชีดอเปียตีกูกาตีนโดดีมาไกมาซาเบหนีจาล่อသောမဟုတ်တင်မီဟုဘုရားသခင်အမိတော်ရှိသည်ဟုမွေအားဆို၏โอเคဆက်ဖက်မယ်မွေကလည်းမွေကလည်းတင်တို့ဒီဧကံအမှန်တေရမီမဟုတ်โอเคဘာပြောရလဲဧကံအမှန်တေရမီမဟုတ်ရေးထားမယ်နော်မွေကဘယ်လိုပြောရလဲဧကံအမှန်တေရမီမဟုတ် sin တေရမီမဟုတ်เอกอมันเตยะมีมะหุโอเคเอ้อละนี้ติท่าเนาะมวยก็บลูเปาะละเอกอมันพยาก็ลงอ่ะเตยะมั้ยเด้มวยก็บ่เปาะละเอกอมันเตยะมีมะหุโลเปาะเด้ดาซินดีกาว่าบ่ผิดตัวละบาเลยเด้อ่ะฮะLinda, Linda, Linda, lies. Lies. Linda. Payaga blue purale, Kunapo, leave a pantale. Ega man te ame lo piaga purem hola sign. Muga blue pion purale. Ega man te ame ho, the ling nibiti, Linda. Erago, evi ga yong aung, blue pian te purale. Pame.เอกามันเตยามีมะหุบเพียงอาจารย์หมูกาทวดีพี่ลิพแมอาจารย์หมูกาทวดีโกซาดอเนไนตินโดดีญศีปွင်းเลียตินโดดีนัมเบอร์1ขณะเลียเนี่ยตินโดดีญศีปွင်းเลียนัมเบอร์1เลยแกมาท้ามั้ยเนาะเอบาပြောတယ်လဲญศีปွင်းเลียရေးထားမယ်ญศีญศีโอเคမျက်စိပွန့်လင်းလျက်โอเคဘာပြောထားလဲလဲတင်တို့ဒီမျက်စိပွန့်လင်းလျက်နံပါတ်1နံပါတ်2ကောင်းမကောင်းကိုတီး၍ကောင်းမကောင်းကိုတီး၍ရေးထားမယ်ဘီနေရာမှာကောင်းမကောင်းကိုတီး၍ยิ้มมั้ยเนาะสยามยิ้มတော့ဘယ်လိုยิ้มလဲကောင်းမကောင်းကိုတီး၍ good and evil ဘမစာတဲ့ english မှာပေါ့ပူတာရဲဆိုတော့ဆရာကကြိုက်ရေးမယ်เนาะကောင်းမကောင်းကိုတီး၍ဟုတ်ပြီလားစပ်ဖတ်မယ်ဘုရားသခင်ကဲ့သို့ဖြစ်ကြလက်တန်းဒီကိုโอเคဘုရားသခင်ကဲ့သို့ဖျားသခင်ကတော့ဖြစ်ကြလဒန်းမဟုတ်လားဖျားသခင်ကတော့ဖြစ်ကြလဒန်း like god okay ဒီမှာမိခွန်းကဒီနေရာမှာဆယ်တန်ကလိန်တယ်မဟုတ်ဘူးလားဆယ်တန်ကလိန်တယ်လေဘာပြောတယ်လဲဘယ်လိုလိန်တယ်လဲဧကမန်တရားမင်းမဟုတ်လိန်တယ်ဘာဖြစ်လို့ဒုတိယနေရာမှာနှစ်ခုပြန်ပြောတယ်ဘာပြောတယ်လဲမျက်စိပွန့်လင်းလျက်နံပါတ်1ကောင်းမကောင်းကိုတီး၍ကောင်းမကောင်းကိုတီး၍ဒီနှစ်ခုရောပါလဲဟာလိန်တာဒီဟာလဲလိန်တာစဉ်းစားမယ်နော်စဉ်းစားမယ်နော်ဒီဟာလဲလိန်တာလားစေတန်ကခုလားလေးပဲလိန်တာဆိုပြီးကမမလိန်ဟာအဲ့ဒါကျွန်တော်တို့ကောင်းကောင်းလေးစမ်းစာကိုလည်း study မလုပ်တာဒီနှစ်ခုကလိန်တာမဟုတ်ဘူးအမှန်တကယ်ပြောတာစေတန်ကဒီတစ်ခုကပါလေအမှန်တကယ်ဟုတ်မဟုတ်ဖတ်ကြည့်မယ်အခန်းငယ်ခုနှစ်ကိုဖတ်ကြည့်မယ်အမှန်တကယ်ဟုတ်မဟုတ်အခန်းငယ်ခုနှစ်နားထောင်မနော်ထိုသူနှစ်ယောက်တို့သည်မျက်စိပွင့်လင်း၍မိမိတို့၌အဝဲအချီစီးရှိသည်ကိုမြင်တိမြင်လျင်မိမိတို့ဝိယံဖို့တင်ဘောတဖန်တင်ဘောတဖန်ပင်အရွက်တို့ကိုချုပ်ဆက်၍ခါစီကိုလှုပ်ကြ၏ထောသူနှစ်ယောက်တို့သည်မျက်စိပွန့်လင်း၍သူတို့မျက်စိတကယ်ပွန့်လင်းသွားလားပွန့်လင်းတယ်ဒါဆောင်တရားကမှန်လားမမှန်ဘူးလားမှန်တယ် truth okay လိန်တာမဟုတ်ဘူးဒီနေရာမှာမလိန်တော့ဘူးစေတန်က
အမှန်တရားကိုထည့်လိုက်ပြီ okay truth အမှန်တရားမထားမောမထားနော်အမှန်တရားဒီပထမပိုက်မှာသူလိန်တယ်မဟုတ်ဘူးလားအဲ့ဒီအလိန်ကိုဘာနဲ့ဖုံးလိုက်တာလဲအမှန်တရားနဲ့ဖုံးကွယ်လိုက်တာမထားနော်အဲ့ဒါအမဲရန်မထားမစ္စည်းပွန်လင်းလျက်ဆိုတာကလိန်တာမဟုတ်ဘူးတကယ်ပြောတာဆယ်တန်ကအခန်းငယ်ခုနှစ်မှာတကယ်မစ္စည်းရောပွန်လင်းလားပွန်လင်းတယ်အဲ့ဒါကြောင့်အမှန်တကယ်သူကအမှန်တရားပြောနေပြီစေတန်ကပြင်ဒုတိယနေရာမှာဘာပြောလဲစေတန်ကကောင်းမကောင်းကောင်းမကောင်းကောင်းမကောင်းကိုတိလျက်ကောင်းမကောင်းကိုရောအမှန်တကယ်လားလိန်လေချင်းလားအမှန်တကယ်ပြောတာအဲ့ဒါကိုဘယ်နေရာမှာဖတ်မလဲဆိုရင်အခန်းငယ်ဘယ်နေရာမှာရှိတာလဲအခန်းငယ်22အခန်းငယ်22ဖတ်ထားမယ် verse အခန်းငယ်ခန်းငယ်22မှာရှိတယ်ဖတ်မယ်တရားဝကြကြလေးထာဝရရှင်ဘုရားသခင်ကလည်းလူဒီငါတို့တွင်တပါးပါးကဲ့သို့ဖြစ်၍ကောင်းမကောင်းတည်တတ်ဤကောင်းမကောင်းတည်တတ်ဤဆိုတော့သူတို့ကောင်းမကောင်းတည်တတ်လာပြီလားဒါဆိုရင်စေတန်ကလိန်လားမလိန်ဘူးအမှန်တကယ်ပြောတာကောင်းမကောင်းတကယ်တည်တတ်လာပြီသူတို့လည်းဒါကြောင့်ကြည့်ဒီနေရာမှာဗာပြောချင်တာလဲစိတ်တန်ကဗာလဲ AV ခဏလေးမတရဒီ AV ကိုလိန်ဖို့အတွက်မုတ်တာစကားမုတ်တာစကားလို့ပြောပါတယ်နော်ဧကန်တေယမီမဟုတ်ဆိုတာကလိန်တာဖယားကဧကန်တေယမီပြောတာကိုမတေယဘူးဆိုပြီးတော့စိတ်တန်ကလိန်တယ်အဲ့ဒီလိန်တဲ့စကားလုံးကိုသူယုံကြည်နိုင်အောင်ဗာနဲ့ဖုံးကွယ်တာလဲအမှန်တရားအမှန်တရားနဲ့ဖုံးကွယ်လိုက်တာချစ်ကြောက်ရရန်ကောင်းတယ်တင်မစ္စည်းလင်းမယ်တင်ကောင်းမကောင်းတိလိုက်မယ်ဆိုတဲ့အရာကတကယ်မှန်တရားเนาะအဲ့ဒါနဲ့သူကဘာဖြစ်သွားပြီလဲအဲ့ဒီအမှန်တရားနဲ့လိန်ချင်းကိုဖုံးကွယ်လိုက်တဲ့အခါမှာယုံသွားတော့တာသူကဘာလဲယုံလိုက်တော့တာအလားကျွန်တော်မစ္စည်းဖတ်မယ်ဖျားကဲ့သို့ဖြစ်မယ်ဆိုတဲ့စိတ်ကဒီအမှန်တရားနှစ်ခုအကြောင်းဖုံးကွယ်လိုက်တာကြောင့်သူကယုံကြည်လိုက်တာโอเคအဲ့ဒါကြောင့်သူစားလိုက်တာကဲထိုင်ဒီနေရာမှာဥပမာတစ်ခုလေးယူချင်တာငမြားချိတ်လို့ပြောပါတယ်เนาะဆရာပေါ့ဟာငမြားချိတ်တည်တယ်เนาะငမြားချိတ်ငါချိတ်ဖို့ရတဲ့သူရှိလားငမြားဒီလိုချိတ်ဖို့ရတဲ့သူရှိလားရှိ ਉਹ နေရောစကားနဲ့ဘယ်လိုပြောလဲငါကို ਈ ဟာငါကို ਈ အာငါ boy ငါကို ਈ ကို ਈ ဒါအခုကျွန်တော်တို့နဲ့တက်ရွယ်နေတဲ့တူတဲ့ဆရာခိုင်တို့တရားဆရာတွေကတော့လှုပ်ဖို့မယ်ထင်တယ်ကျွန်တော်တို့ခက်မှာတော့အဲ့ဒါအရန်တုံးတယ်နော်ဒါပေမဲ့အခုခက်လူငယ်တွေကမတုံးတော့ဘူးထင်တယ်အဲ့ဒီငမြချိတ်ကိုငါသွားချိတ်တဲ့ချိန်မှာအဲ့ဒီငမြချိတ်လေးကိုငမြချိတ်ဘယ်သွားထိုင်ငါလာမလဲမလာဘူးအဆုံးငါတောင်မှလိန်နိုင်မှာမဟုတ်ဘူးနော်ဒီအဆုံးငါတောင်လိန်မှာမဟုတ်ဘူး 100% မပြည့်တဲ့ငါတောင်လာပြီးတော့အဲ့ဒီချိတ်တဲ့နေရာမှာလာမှာမဟုတ်ဘူးအဲ့ဒီငမြချိတ်ကိုငါတွေကယုံနိုင်အောင်ပါနဲ့ကာထားတာလေတီကောင်တို့အသားနဲ့ကာထားတာငါတို့အကြိုက်ဆုံးအသားနဲ့ကာထားတဲ့ချိန်မှာချလိုက်တဲ့ချိန်မှာငါကအဲ့ဒီအသားကိုစားလိုက်တဲ့ချိန်မှာသူရောပဲချိတ်သွားရောပါသွားရောအဲ့လိုပဲသူ့ကိုလိန်နိုင်ဖို့အတွက်ဒီမို့တာစကားအလိန်စကားကိုပဲမပြောဘဲနဲ့ဘာနဲ့ဖုံးကွယ်ထားတယ်လဲအမှန်တရားနဲ့ဖုံးကွယ်လိုက်တဲ့ခါမှာအဗီကဟုတ်သွားပဲမြစ်ရှိပွန်ချင်းလည်းတို့လည်းဖျားလို့ဖြစ်ချင်းတော့တာလေဒါနဲ့ယုံကြည်လိုက်တာဖြစ်တယ်တိထားနော်အဲ့ဒါကြောင့်စေတန်ကတင့်ကိုလိန်လေမဲ့အချိန်မှာအမြဲတမ်းအမှန်တရားသုံးပါချမ်းစာကလည်းဒီလိုပြောတယ်လေအာတချို့တွေယူတာ efficient ထဲမှာရှိတယ်လေအယက်မမူးအယက်နဲ့မမူးချနဲ့ဝိငင်တော်နဲ့မူးချပါဆိုတာကိုယူပြီးတော့ translate ပုံစံအမျိုးနဲ့ပြောင်းလဲပြီးတော့မမူးရင်ရတယ်ဆိုပြီးတော့တောက်ဖူးရတဲ့ပုံစံနဲ့ယူကြတာကြည့်စိတ်တန်လိန်လေချက်တိလားစိတ်တန်ကကျန်းစာကိုပဲယူပြီးတော့လိန်ပါတင်းဟုတ်တယ်နော်ယေရှုကိုလည်း temptation ယေရှုကိုလည်းလိန်တယ်ဖို့စိတ်တန်တော်တော့မှဘာယူရလဲကျန်းစာတွေပဲတုံးတယ်နော်စိတ်တန်ကတင်ထက်ကျန်းစာဘူးတည်တယ်ဒါကြောင့်ဒီနေရာမှာအမြဲတမ်းတည်ထားအမှန်တရားနဲ့တင်းကိုလာပြီးတော့လိန်လေလျက်ရှိမှာအဲ့ဒါနဲ့ရောအမှန်တရားနဲ့အဲ့လိုလိန်လေလိုက်တော့ဘသူကယုံသွားတာလဲအေဗီအေဗီကယုံကြည်လိုက်ပြီเนาะအေဗီက group စားလိုက်ပြီယုံကြည်လိုက်ပြီ
Okay? Evi ka yong chi lai de. How be? Diwa Evi ne atom. Evi. Ne ne taung khai yao no. Ma ning ya lo yo. All right. Okay. Dia betul le. Evi atom. Betua be sa ra le. Setan ka betu ko leng da le. Evi. Adam ko leng la. Leng ko. Adam ne setan saka byo la. Byo. Ma byo bu no, de ma na thong no. Ma byo be ne ba phit lo, nga mya chait de niya ma Adam le pa la da le. Ha? Ha ha ha. Deo yau byo me, de ya me. Nga mya chait lai de chain ma, ta kaung be ma phan la be ne, ba na kaung setan ka ba na kaung phan la da le. ဒီငါတို့ရဲ့ဖူတော်ကြီးစိတ်တန်ကနှစ်ကောင်ဖမ်းလာတာဘယ်သူနဲ့အေဗီကိုပဲသူကတော့အေဗီကိုပဲထိတ်နေတာမိဖူအတွက်ဒါပေမဲ့အာဒမ်ရောပါလာရောအာဒမ်ရောအေဗီရောနှစ်ယောက်စလုံးပါလာပြီစိတ်တန်ကဘသူကိုလိန်ခဲ့တယ်အေဗီအာဒမ်ကိုလိန်လားမလိန်ဘူးအာဒမ်နဲ့စကားတခွန်းတောင်မပြောဘူးနော်မွေစိတ်တန်လုံးဝမတွေ့ဘူးအာဒမ်နဲ့ဒါနဲ့အာဒမ်ကဘယ်လိုလုပ်ပါလာတာလဲဒါဆိုရင်အာဒမ်ကအလင်ခံရလို့တက်တီးကိုစားလာဒါဆိုဘာဖြစ်လို့စားရလဲဟမ်အာစဉ်းစားရမှာနော်ဒါစဉ်းစားရမှာနော်ဘယ်လိုအပြက်လာရတာလဲဆိုတဲ့အကြောင်းโอเคโอเคဒီလိုဥပမာယူမယ်နော်တယောက်မိန်းကလေးတယောက်ယောက်ျားလေးတယောက်ခဏလေးလာပေးအောင်โอเคပင်ယောက်ျားလေးတယောက်ညစီရောစီးထားလာတယ်ဟာကတော့စီးတယ်နော်ဘန်တီတို့တဲပိုက်ဖို့အာယောက်ျားလေးလာမယ်ယောက်ျားလေးတယောက် come on come on hurry hurryVic, Vic, no time. Panty do te pai pai. Pai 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 ko le. Lame, okay. Chizu ba, dima ye me. Sa me, dima saitan ka ling ne bi. Okay. Sa lai. Takai, takai. Sa bi. No? Duro sa lai bi. Sa re ni ma, phaya ba pyo le.တဲမဲတူကတော့တဲပြီစားပြီအာဒမ်ကစားသေးလားစားပြီလိန်တဲ့သူကဘယ်သူလဲစိုက်တန်ကအေဗီကိုလိန်တာအာဒမ်နဲ့လုံးဝစိုက်တန်မတွေ့ဘူးနော်ဒါနဲ့လာပြီပဲဟာโอเคအဲ့မစားနေတော့ဒီလိုနေဒီလိုနေဒီမှာပြောချင်တာဒီလိုအာဒမ်ကတည်တယ်ဩငါမိန်းမစားပြီနော်ကျွန်တော်စားလိုက်ရင်ဘာတိရလဲအာဒမ်ကကျွန်တော်စားလိုက်ရင်ကျွန်တော်လည်းပဲတဲမယ်တဲမယ်ကတော့ထားကျွန်တော်ကိုဖန်ဆင်းတဲ့ဖရားနဲ့ဝေးကွာမယ်တိတယ်မစားသေးဘူးနော်ဒီမှာဘဲနေတော့တိတယ်ဒီအသီးကိုစားလိုက်ရင်ကျွန်တော်ကိုဖန်ဆင်းခဲ့တဲ့ဖရားနဲ့ဝေးကွာသွားမယ်တက်တက်လုံးဝေးကွာတဲ့မယ်တိတယ်စဉ်းစားနေတော့မစားရင်တဖက်တာဖြင့်ကျွန်တော်ချစ်လှစွာတော့အာချစ်လှစွာတဲ့အယုတ်ချောလွမ်းတဲ့ဒီကျွန်တော်အသားကနေနိုင်ယူကနေယူတဲ့အာကိုခက် Facebook မှာဆိုရင်ပေါ်တယ် You are my rib အလားနေရငါရဲ့နိုင်ယူအာယောက်ျားလေးတွေရန်တုံးတယ်နော်မယုံနဲ့အလားကားဆရာပေါပြောတယ်ပေါ့မဟုတ်လားကုနာမယုံနဲ့ဟာကောင်မလေးစားဖို့ရက်တော့တာမူးလွဲ့လို့ကောင်မလေးသွားစားနိုင်တာတောင်မပါလဲအေးပါပြမဲ့လမ်းတောင်မသိဘူးနော်ရှာတို့လည်းဖြစ်ဖို့တယ်ကောင်မလေးစားချင်ပြီဆိုရင်ရှာတို့ခက်အဲ့လိုပဲကြိုင်နေအောင်ရှာတို့ခက်မှာဆိုရင်ကောင်မလေးရန်စားချင်လို့လေရှာတို့ခက်မှာဆိုရင်မစားရဲဘူးအခုခက်လို့မဟုတ်ဘူး Facebook တွေနဲ့ပူတာတွေလည်းမရှိဘူးလေတိတ်ပြတော့မတုံးနိုင်သေးဘူးဆိုတော့ကောင်မလေးသွားလဲတော့မယ်ဆိုရင်နည်းနည်းတော့
အာအဲ့ဒါနဲ့သူ့နားမှာသွားထိုင်ဘာမှလည်းမပြောရဲသွားလဲနောက်ဆုံးအရက်မိုးလာလာနဲ့လာပြီဟမ်အဲ့တော့ဟာပြောချင်တာကအဲ့ဒါဖက်မဟုတ်ဘူးโอเคဆိုတော့သူ့မှာစဉ်းစားတယ်โอเคကျွန်တော်ချစ်လာဆိုရဲမိန်းမနဲ့ဝေးသွားမယ်တသက်လုံးဝေးသွားတော့မယ်သူ့အသားထဲကနေယူရဲသူလဲတန်ကလင်လို့စားရလားသူ့မိန်းမကလင်လို့စားရလားဟုတ်တယ်ဟေးအဲ့တော့ဥပမာသူ့မိန်းမကသူ့လိန်လို့စားရလားဟုတ်ဟောဟာဟူးဟူးအဲ့ဒါဖြီးပဲမန္တေသူ့မိန်းမကိုချစ်လို့ကျွန်တော်ပြောချင်တာကသူ့ရဲ့ရွေးချယ်မှုနဲ့စားလိုက်တာရွေးချယ်မှု choice ဘာလဲ choice အာပြန်လို့ရပြီ choice တော့လို့ရပြီတော်လိုက် choice ဘာလဲ choice ဆိုတာဘာလဲရွေးချယ်မှုအာဒမ်ကအတီးစားခဲ့တာသူ့ရဲ့ရွေးချယ်မှုနဲ့စားတာနော်ဒီအဲ့ဒါကြောင့်အာဒမ်ကသူ့ရဲ့ရွေးချယ်မှုနဲ့စားတာဘသူကမှသူ့မလိမ်ဘူးအာဒမ်ကစတန်ကလည်းမလိမ်ဘူးသူ့ရဲ့မိန်းမကလည်းမလိမ်ဘူးသူအားလုံးတိတယ်စားရင်ကျွန်တော်ရဲ့ဖះနဲ့ဝေးမယ်မစားရင်ကျွန်တော်မိန်းမနဲ့ဝေးအားလုံးတည်ရင်နဲ့သူ့ရဲ့ရွေးချယ်မှုနဲ့စားလိုက်တာသူ့ရဲ့ရွေးချယ်မှုနဲ့အပြစ်ကိုလုပ်လိုက်တာအဲ့ဒါကြောင့်လူတယောက်ဆိုတာ man လို့ပြောတာဖះအာဒီဘာကရောမယောမအခန်းကြီး9အခန်းငယ်7ဖတ်မယ်ယောမအခန်းကြီး9အခန်းငယ်7ကျွန်တော်တို့တိတင်စာနဲ့ဗမာစာကတိတ်ပြီးတော့မရှင်းဘူးအင်္ဂလိပ်စာကဘယ်လိုပြောရလဲယောမအခန်းကြီး9အခန်းငယ်7ရေးထားမယ်နော်ရေးချင်ယောမအခန်းကြီး9အခန်းငယ်7ဘာပြောရလဲဤအကြောင်းမူကအဲဝါဤအကြောင်းအရာမူမူကအပြစ်တရားဒီတယောက်တော်သူအတယောက်တော်သူကျွန်တော်မကြိုက်တာအဲ့ဒါတယောက်တော်သူလို့ပြောတယ်English she la ma tiu sia English ma pa la lo sa pao English she le ya English na pa pe lai on sia chu pyo pyo lo English na yo blo pyo ma English na na thong ma no dia yan yi ji de no a pye ta ya so ra kaung kaung ma ti be ne ka tin chin ya lo ma ya o okay ကတင်ချင်းတရားရဖို့အတွက်တင်းရဲ့အပြစ်ဘယ်ကနေပြစ်စရလဲဆိုတာတစ်ချောက်တိရမယ်နော်ပြီးမှမနဲ့ပြန်ကတင်ချင်းလာမယ် okay someone please read Rome chapter 5 verse 12အဲ့ဒီအပေါ်ပိုင်းလေးပဲအားလုံးမဟုတ်ဘူးအပေါ်ပိုင်းလေးပဲ therefore since we have been justified by faith we have peace with god through our lord jesus christ အဲ့ဒါမဟုတ်ဘူးထင်တယ်ယောမအခန်းကြီးကမဟုတ်လားအခန်းငယ်7ဟုတ်တယ်အာဖတ်ကြည့် Therefore just as sin entered the world through one man and one man လို့ရေးတာလေးကိုကျွန်တော်ခြိုက်တာโอเคဆရာ thank you through one man ကဘာတူလဲ woman မဟုတ်ဘူးယောက်ျားလေးတယောက်ချောင်းthrough one man လူတယောက်ကြောင့်မဟုတ်ဘူးเนาะကျွန်တော်တို့ပမာကျမ်းစာလေးနည်းနည်းအဲ့ဒါ greek နဲ့ပဲဖြစ်ဖြစ်ကြည့်လိုက်မယ်ဆိုရင် through one man လုံးဝယောက်ျားလေးတယောက်ကြောင့်ဘာလဲဘာဖြစ်လို့မိန်းကလေးကအရင်စားပြီးတော့မိန်းကလေးတယောက်ကြောင့်မပြောတာလဲမိန်းကလေးကအလိန်ခံရလို့စားတာနားလဲလားဟာဥပမာသူကတခုခုလုံးမိတယ်တရားစီရင်တာပေါ့เนาะတရားစီရင်တဲ့အချိန်မှာသူကလှုပ်တာသူကအပြစ်လုံးမိတယ်ဒါမဲ့သူကလှုပ်ခိုင်းလို့လှုပ်တာသူမသိဘူးသူမကလှုပ်ခိုင်းလို့လိန်လို့လှုပ်တာဆိုရင်သူရအမှုကနဲတယ်ဟုတ်လားအမှုနဲတယ်ဒါပေမဲ့ကိုကရွေးချယ်ပြီးတော့လူတက်လိုက်တယ်ဆိုရင်ဘသူကမှတက်ခိုင်းတာမဟုတ်ဘူးအမှုရမ်းချပြီအဲ့ဒါကြောင့်လူတယောက်ကြောင့်အပြစ်ကဘာမှာဝန်တယ်ဆိုတာကအာဒမ်ကြောင့်ဘာဖြစ်လို့အာဒမ်ကြောင့်ပြောတာလဲအာဒမ်ကသူ့ရွေးချယ်မှုနဲ့ပြစ်လို့လိုက်တာနားလည်လားအဲ့ဒါထိchoice သူရဲ့ choice နဲ့လုံးဝရွေးချယ်ခဲ့လို့ဖြစ်တယ်မင်းလည်းသူရဲ့ choice နဲ့လုံးဝရွေးချယ်ခဲ့လို့ဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဒ
ပြင်းနေတာတော့အာဒမ်နဲ့အေဗီကဆက်တန်ကလိန်တယ်လိန်လို့စားတယ်အဲ့လောက်တည်းပဲပြတယ်လိန်လို့မဟုတ်ဘူးเนาะလိန်ခဲ့တဲ့သူကဘယ်သူလဲမိန်းလေးအေဗီဒါပေမဲ့အာဒမ်ကသူ့ရဲ့ရွေးချယ်မှုနဲ့အပြတ်လုခဲ့တယ်ဆိုတာငါတို့ဘယ်တော့မှမမင်းနဲ့เนาะဟုတ်ပြီအဲ့ဒါကြောင့်သူကရွေးချယ်မှုနဲ့အပြတ်လုခဲ့လို့ဒီကဘာမှာဘာဖြစ်လာတာလဲစင်အပစ်ဆိုတာစတင်ခဲ့လာတာစတင်လာခဲ့တာဒီ choice သူရဲ့ရွေးချယ်မှုအကြောင်းဖြစ်ပေါ်လာခဲ့တာဖြစ်တယ်ဟုတ်ကဲ့ကျွန်တော်တို့ခဏလေးတစ်ချက် Genesis ဘောနော်ကဘာဦးချမ်းအခန်းချင်းနှစ်အခန်းငယ်24ကိုတယောက်ပြန်ဖတ်မယ်အခန်းချင်းနှစ်အခန်းငယ်24ခန်းချင်းနှစ်အခန်းငယ်24ထောအကြောင်းကြောင့်ယောက်ျားသည်ကုမိဘကိုဆွံ့၍ကုခင်ပွန်း၌မြေဝဲတဲ့ပင်ဒီချမ်းစာဒီချမ်းစာကအာဗလဲသူများတွေလက်ထက်တဲ့ချိန်မှာသွားဖတ်ပေးလို့မရအောင်အဲ့ဒါသွားဖတ်ပေးရစဉ်ညနေချမ်းဘသူကလိုက်တာလဲမင်းကလေးဘသူကကိုယ့်ရဲ့မိဘတွေကိုထားခဲ့ပြီးတော့လိုက်တာလဲမင်းကလေးလာစတဲ့အာရောစန်းစာကမားရလားဘာပြောရလဲယောက်ျားကဗာလဲသူ့ရဲ့မိဘတွေကိုထားခဲ့ပြီးတော့သူ့ရဲ့မိန်းမကိုလိုက်မယ်ကုကင်ပွန်းနောက်ကိုလိုက်မယ်တဲ့တကယ်တော့ဒီစန်းစာဖတ်ပြီးတော့လဲယူပြီးတော့ညနေချမ်းသူ့မိဘထားခဲ့တဲ့သူတို့လဲမိန်းကလေးအဲ့ဒါကြောင့်တချို့ဆရာတွေမဖတ်ချင်တာဒီစန်းစာဖတ်စတာတွေဆရာပါရိုးတွေတော့လက်ထပ်ပေးတဲ့ချိန်မှာသူတို့ဖတ်မှာမဟုတ်ဘူးတရားဘာဖြစ်လို့လဲသူတို့သိတယ်လေညနေချမင်းကလေးရပဲသူ့အမိပါထားပြီးတော့လဲဘာဖြစ်လို့တရားကိုပြောတာလဲဆိုရင်ပြောတဲ့အကြောင်းရင်းရှိတယ်နော်ဘာဖြစ်လို့ဒီချမ်းစာဆိုရင်အာဒမ်ကဖယ်မယ်ရှိလားအာဒမ်ရဲ့ဖယ်မယ်ကဘယ်သူလဲဖယားအဲ့ဒါကြောင့်သူ့အဖယ်မယ်ဖြစ်တဲ့ဖယားကိုထားခဲ့ပြီးတော့သူ့မိန်းမလိုက်ခဲ့တာကြောင့်အဲ့ဒီချမ်းစာရေးထားတာနားလည်လားโอเคအဲ့ဒါကြောင့်အာဒမ်ကအဖယ်မယ်မရှိဘူးနော်ဒါလည်းဒုက္ခမေရာချက်ကယင်လာရလားချက်ဦးကယင်လာရလားနဲ့အဲ့လိုမျိုးနဲ့ဖယားကအရင်ဆုံးလူဖန်ဆင်းတဲ့ချိန်မှာကလေးလေးကနေဖန်ဆင်းလားဖန်ဆင်းဘူးဂျီပီတာနဲ့ဖန်ဆင်းတယ်နော်အာဒမ်ကလူအရင်ဆုံးဒီလောကမှာလူအရင်ဆုံးဖြစ်တယ်ဆိုတော့သူ့ရဲ့အဖယ်မယ်ကဖယားသူ့ကိုဖန်ဆင်းခဲ့တဲ့ဖယားဖယားကိုထားခဲ့ပြီးမှသူ့ခင်ပွန်းနောက်ကိုလိုက်ခဲ့တဲ့တဲ့ဒီလိုချမ်းစာကရေးခဲ့တာဖြစ်တယ်အဲ့ဒါလဲနေရောရဲ့ knowledge တောင်းเนาะ knowledge အတွက်အဲ့ဒါပြောတာ okay အဲ့ဒါကြောင့်အာဒမ်ကသူ့အဖေမယ်ဖြစ်တဲ့ဖယားကိုတောင်းထားခဲ့ပြီးတော့သူ့ရဲ့ရွေးချယ်မှု choice နဲ့အပြစ်ကိုလုပ်ခဲ့တယ်ဆိုတာကိုကျွန်တော်တို့အာတွေ့ရတယ်เนาะအဲ့ဒါကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဟုတ်ပြီဟုတ်ပြီအဲ့ဒါကြောင့်ဒီမှာကြည့် Genesis အခန်းကြီး3အခန်းငယ်18ကိုမြန်မြန်လေးဖတ်ကြည့်ပါ Genesis အခန်းကြီး3အခန်းငယ်18ကျွန်တော်ကိုလည်းသူ၏အသည့်မယား၏စကားကိုဗါလဲနားထောင်၍သူ့ရဲ့ရွေးချယ်မှုနဲ့နားထောင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်နော်โอเคသူရဲ့ရွေးချယ်မှုနဲ့သူနားထောင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်။ Okay. အဲ့လိုပဲသူရဲ့မိဘတွေကိုထားခဲ့ပြီးတော့ဗာလဲသူရဲ့မိဘတွေကိုထားခဲ့ပြီးတော့သူရဲ့မိန်းမနောက်ကိုလိုက်ခဲ့တယ်မဟုတ်လား။အာဒမ်ပထမအာဒမ်ဒုတိယကဘယ်သူလဲ Okay. အာဒမ်ဒုတိယကယေရှုအာဒမ်ဒုတိယကဘယ်သူလဲယေရှု second adam SECO ဆက်ကလေး spelling အနေနဲ့ဆိုတော့ second adam is ဒီယေရှု second adam ကလည်းဘသူ့ကိုထားခဲ့တာလဲကောင်းကင်ဘုံမှာရှိတဲ့ဗာလဲပျော်စွန်ခြင်း
ဘုံတရေတွေ glory things ပျော်စွန်ခြင်းအလုံးအပဲလှပလွမ်းတဲ့အိမ်တော်ကြီးကိုတောင်းထားခဲ့ပြီးတော့သူ့အဖေဖြစ်တဲ့သူကိုတောင်းထားခဲ့ပြီးတော့ဖခင်ကိုထားခဲ့ပြီးတော့သူ့မိန်းမဖြစ်တဲ့သားတို့သမီးတွေကိုယွေပြီးတော့ဒီကဘာမှာဆင်းသက်လာတာဖြစ်တယ် hallelujah အဲ့လောက်ထိသူကလည်းကျွန်တော်တို့ကိုချစ်လို့ငရဲပြီသွားမှကိုကြောက်လွမ်းငရဲပြီကျွန်တော်တို့တက်တက်လုံးငရဲပြီမှာနေရမှာကိုဖခင်ကယေရှု second adam ဒုတိယအာဒမ်ဖြစ်တဲ့သူကမစင်းစားနိုင်လို့ကောင်းကင်ဘုံမှာသူကိုကောင်းကင်တမန်တွေအားလုံးက holy holy တန်ရှင်းတော့ဖခင်ဆိုပြီးမှသူ့ကိုကူးကွယ်နေကြတယ်သူ့ရဲ့ရှစ်မှာ bow down bow down ဆိုတာအာဦးငွက်နေကြတဲ့အချိန်မှာဘလောက်ထိပျော်တဲ့ကောင်းကင်ကိုတောင်းထားခဲ့ပြီးတော့သူ့ရဲ့အိမ်တော်ကြီးထားခဲ့ပြီးတော့သူ့မိန်းမဖြစ်မဲ့သားသမီးတို့အတွက်ကျွန်တော်တို့ကိုယွေချဲတဲ့သူဟာယေရှုဖြစ်တယ်ဟာလေလုယာဘလောက်ထိချစ်ခြင်းမေတ္တာဒါကြောင့်သူကားတိုင်းပေါ်မှာတည်နေတော့မှဘာပြောရလဲယေရှုကဘာပြောရလဲကားတိုင်းပေါ်မှာတည်တော့မှ my God why thou forsaken me နေရောစကားနဲ့ပြောကြည့်ဘယ်လိုပြောရလဲအဖအဖအဘဘဘာဖြစ်လို့အာထားခဲ့တာလေတင့်ကိုချစ်လို့ကျွန်တော်တို့ကိုဒုတိယအာဒမ်ကကျွန်တော်တို့ကိုယွေချေခဲ့ခြင်းဖြစ်တယ်ဘလောက်ထိလှတဲ့ပုံပြင်လဲဟမ်ဘလောက်ထိကောင်းတာဖြစ်တယ်ပထမအာဒမ်ကသူ့မိန်းမကိုယွေချေခဲ့တယ်လို့ဒုတိယအာဒမ်ကလည်းကျွန်တော်တို့သူ့မိန်းမဖြစ်မဲ့သူကိုယေရှုကယွေချေခဲ့တယ်ဆိုတော့ပုံပြင်လှလှလေးကိုကျွန်တော်တွေ့ရတာဖြစ်တယ်โอเคဟုတ်ပြီကျွန်တော်ဆက်သွားမယ်เนาะကျွန်တော်ဆက်သွားမယ်โอเคအဲ့ဒါကြောင့်သူဖခင်ကလည်းသူ့ကိုထားခဲ့တာဘာကြောင့်လဲကျွန်တော်တို့ကိုရွေးချယ်ခဲ့လို့ထားခဲ့တာဖြစ်တယ်โอเคအဲ့ဒီနေရာထိနားလဲမလားနားလဲတယ်ဗျာနားမလဲရက်ပြတော့မီလို့ရတယ်ရောက်ရောက်စဉ်းစားနားမလဲရင်ရက်ပြတော့မေးလို့ရတယ်နားလဲရင်တော့မဖြစ်ဘူး Do you understand all that? Yes. Okay. Then Mission.Certain. Genesis 3:8-19.Okay, Genesis 3:8-19. Okay, Genesis ဆိုတာပါလေကပ္ပဦးဂျန်โอเคကပ္ပဦးဂျန်ခန်းကြီးတုံးခန်းကြီးရှာနေစကောတိမစ်ရှင်ဆိုတာပါလဲမစ်ရှင်ကိုဘလို့ပါတာပြန်ကောင်းမလဲမသိမစ်ရှင်လို့ပဲတုံးတုံးနေတော့ကျွန်တော်တို့လည်းတသနာပြုတ်တဲ့တသနာပြုတ်ခြင်းဆာဘောတသနာပြုတ်ခြင်းလို့ပဲမစ်ရှင်ငင်နာအာငင်နာမောတသနာပြုတ်ခြင်းနားလေလားအဲ့ဒီအောက်လင်းမှာငင်နာဆိုပြီးကြီးလိုက်မစ်ရှင်ဆိုတာကကဲတတနာပြုတ်တဲ့အစစတင်တဲ့အချိန်ကဲ NGIM မှာကဲရေးပြီနော်နားလေနော်မဖြစ်ဖြစ်လေးသွားမယ်โอเคဒါဆိုရင်နားထောင်မယ်ဒီဟာကိုအာ Genesis အာကပ္ပဦးကျန်ခန်းကြီးတုံးအခန်းငယ်73ထိတယောက်ယောက်ဖတ်ပေးမယ်ခန်းငယ်ရှိရနေ19ထိเนาะခန်းငယ်ရှိရနေ19ထိဖတ်မယ်မိုင်းနဲ့ဖတ်မိုင်းနဲ့ဖတ်မယ်ပင်တီဖတ်မှာလဲဘသူဇုံမင်းနဲ့ဖတ်မှာလဲဇုံမင်းနဲ့ခိုင်မဟုတ်လားโอเค
ကဲကျန်ဘာမှနဲ့ယင်ဖတ်မယ်နားထောင်မယ်အားလုံးနေတော့အချိန်တွင်သူဥယင်နိုင်သာရရှင်ဘုရားသခင်ကြွတော်မူသောအတန်ကိုလင်မယားတို့သည်ကြားလျင်အထံတော်မှလွတ်ချင်းကဥယင်ပြင်တို့ဥယင်ပြင်တို့တွင်ပုံွယ်လက်နေကြ၏သာရရှင်ဘုရားသခင်ကလည်းတင်းဒီအပေမှာရှိသည်နည်းဟုလူကိုခေါ်တော်မူ၏လူကလည်းဥယင်၌ကိုရောဤအတန်ကိုကျွန်တော်ကြားလျင်အဝဲအချီးစီးရှိသောကြောင့်ကြောက်၍ပုံလျက်နေပါသည်ဟုလျှောက်လေ၏ဘုရားသခင်ကလည်းတင်း၌အဝဲအချီးစီးရှိသည်ကိုတင်းအဘယ်သူပြောသည်နည်းမဟုတ်ရဟုငါပြဲ့သောအတိအပင်ဤအတိကိုစားပြီးလောဟုစားပြီးလောဟုမေးတော်မူ၏လူကလည်းကိုရော၌အပေးတော်မူသောမိမသည်ထိုအပင်ဤအတိကိုပေး၍ကျွန်တော်စားမိပါသည်ဟုလျှောက်လေ၏သာဝရအရှင်ဘုရားကသာဝရရှင်ဘုရားတခင်ကလည်းတင်းဒီအပေတော့ပြုတ်ပြီးတနည်းဟုမိမအားမေးတော်မူလင်မိမကမွေဒီကျွန်တော်မကိုစားလက်စား၍ကျွန်တော်မစားမိပါသည်ဟုလျှောက်လေ၏သာဝရရှင်ဘုရားကသာဝရရှင်ဘုရားတခင်သည်မွေကိုခေါ်၍တင်းဒီဤအမှုကိုပြုတ်သောကြောင့်တာရှင်တာရဲ့ပေါင်းတို့ထက်ကျင်းချင်းကိုခံရ၏တင်းဒီဝမ်းဖြစ်သွား၍မြီမုံကိုတသက်လုံးစားရမည်တင်းနဲ့မိမကို၎င်းတင်းဤအမျိုးအနွယ်နဲ့မိမ၏အမျိုးအနွယ်ကို၎င်းတင်းဒီညံညူးဖွဲ့စေသည်သူဒီတင်းဤကောင်းကိုချိန်လိုက်မည်တင်းဒီသူဤဖနောင်းကိုချိန်လိုက်မည်ဟုမိန့်တော်မူ၏မိမကိုလည်းတင်း၌ခွင်ဆောင်ခြင်းဝေဒနာကိုငါအလွန်များပြားစေရမည်ပင်ပန်းစွာဝေဒနာကိုခံ၍တားပွားရမည်ခင်ပွန်းကိုခင်ပွန်း၏အလိုတုံးလွဲ၍သူ၏အုပ်ဆိုးခြင်းကိုလည်းခံရမည်ဟုမိန့်တော်မူ၏ယောက်ျားကိုလည်းထူအပင်၏အတီးကိုမစားရဟုငါပြစ်တော်လဲတင်းသည်မရ၏စကားကိုနားထောင်၍စားမိသောကြောင့်မွေသည်အုံမြည်သည်တင်းရဲ့အတွက်ချိန်ချင်းကိုခံလျက်ရှိ၏မြည်၏အတီးကိုတသက်ပတ်လုံးပင်ပန်းစွာစားရမည်ဆိုးပြံမျိုးမျိုးတို့သည်လည်းတင်းအဖို့မြေပေါက်စေသည်လေ၌ဖြစ်သောဟင်းတင်းရွက်တို့ကိုတင်စားရမည်တင်ထွက်ရမည်သို့မပြန်မီတိုင်အောင်တင်ဤမျက်နာမှချွေထွက်လျက်အစာကိုစားရမည်အကြောင်းမူကားတင်သည်မြီမုံဖြည့်၍မြီမုံကိုပြန်ရမည်ဟုမိန့်တော်မူ၏โอเคအခန်းငယ်၈လေးကိုပဲဖတ်ကြည့်မယ်နော်အခန်းငယ်၈ပဲနားထောင်မယ်အနိတချင်းရင်ကွန်ဆုငါတို့ပါပစီန်အဟုံပိုင်းနာဂင်းအမောက်တေးရအစာဦးအတို့ပါပစီန်မူလောမူလဒင်းအင်းမီပါလေအစီဝန်ဆုံစင်တဲ့လက်အားအဘူဟိโอเคအဲဘမာချန်ဆာနဲ့နီအဲ့တော့အချိန်တန်လို့ပြောတယ်နော်နီဆိုတာပါလားဒေနီဒိုင်ချာငင်နပါနာလောဒေမပါတော့ဘူးနော်ဒေပါရမှာနော်အဲ့ဒါကျွန်တော်တို့ချန်ဆာလေချက်အင်္ဂလိပ်မှာလုံးဝရှိတယ်ဒေမပိုင်မရဘူးအဲ့ဒါEri nit ဆိုတာပါရမယ်နော်ဘာမှမပါတယ် day ဆိုတာပါရမယ်ဘာဖြစ်လို့လဲဆိုအရန်ကြီးကြီးတယ်အဲ့ဒီ day ကိုလေကျွန်တော်တို့ဖလမ်းမှာလည်းမပါဘူးထောင်ညနေလို့ပဲပြောတယ်ဟောဖလမ်းနဲ့ပြန်လိုက်ရမယ်ဆိုဘယ်လိုပြောမလဲအဲ့ဒီညနေအဲ့လိုပဲပြန်လိုက်တာအဲ့ဒီညနေမဟုတ်ဘူးနော် day ပါရမယ်အဲ့ဒီနေ့ကအရန်ကြီးကြီးတယ်နော်ဒီနေ့အဲ့ဒါစာပေါကလည်းပြန်လဲပြီးတော့ငါးနှစ်လောက်ကြာရင် translate တိတိမစကားနဲ့ပြန် translate ဖို့လိုလိုက်မယ်ကျွန်တော်တို့တိတိမစကားတွေလည်းဖြစ်ဖြစ်လိုအပ်တဲ့နေရာလေးတွေလည်းထည့်ရှာများကြီးရှိတယ်เนาะအကြီးကြီးတာမ translate တာများလွမ်းတယ်ဖလမ်းမှာလည်းမ translate ဖို့တိလားအဲ့ဒီညနေလို့ပဲအဲ့ဒီညနေမှာညပါရညမပါဘယ်ညနေလဲเนาะအဲ့ဒါကြောင့် day ပါရမယ်အဲ့ဒီနေ့day english မှာပါတယ် greek မှာလည်းပါတယ်เนาะ day ကျွန်တော်တို့ flam မှာလည်းမပါဘူးဟာခတချို့ bible တွေမှာလည်းမပါဘူးဂျူဇန်းလိုက်ရလို့ပဲပြောဂျူဇန်းလိုက်ဆိုအဲ့ဒီညနေလို့နေမပါတော့အဲ့ဒီနေ့ညနေဆိုပြီးတော့လာရင်တော့ပိုကောင်းတယ်เนาะ okay အဲ့ဒါဘ ഹു တုထအနေဖြင့်ပြောတာ okay အဲ့ဒီ day ဆိုတာပါကူပါရမယ်ရှစ်အဲ့ဒီညနေမှာတဲ့ထောရင်တော့ဘုရားသခင်ကြောက်တော်မူသောအတန်ကိုလေမယားတို့တွေကြားလင်အထံတော်မှလွတ်ရဲ့ပုံကွယ်လျက်နေကြဤဒေအရင်ကဘာဖြစ်လို့ဒေထဲ့ဖို့လိုတာလဲအရင်ကဘာဖြစ်တဲ့နေ့လဲအတိစားတဲ့နေ့ဟုတ်တယ်
ပြီးရင်အပြည့်လုံးတဲ့နေ့ဖျားနဲ့ဝေးကွာရနေဟုတ်ဖျားနဲ့ဝေးကွာတဲ့နေ့ spread spread spelling s e p a already spread လို့ပဲ Hello hello Thank you. Erin ka ba le day era chang day the ya ma la the me english translation time ma day the de no era chang jano ro sa mi ka ba ma the da pyin flam ka ma the o no the ya ma no lo a chat le de okay day ba ya ma okay erin ka ba phit lo yi chi da le day so da ka tu ro phaya ne kwa shin ne ne we kwa re ne okay we kwa re ne phit lo yi chi da phit de okay sin a bit ဆိုတာပါလေဟာအပြစ်ဆိုတာပါလေအပြစ်ရဲ့ definition ပါလေ okay တင်တို့ဖရားကတင်တို့စားရင်တဲမယ်လို့ပြောတယ်ဟုတ်လားသူတို့အပြတ်လောက်တာသူတို့တည်သွားတာအဲ့ဒီအပြင်ကအလေကတစ်ပင်မဟုတ်လားအလေကတစ်ပင်ဗာလဲဒီအတီးကိုစားလို့တည်တာဟုတ်လားဟုတ်အော်အဲ့ဒါကိုမေးချင်တာဒီအတီးကိုစားလို့တည်တာဟုတ်လားအလေကတီးလေစင်းစားတော့စင်းစားတော့ဒီအလေကအတီးကိုစားလို့တည်တာဟုတ်လားသူတို့ဟုတ်ပါဘူးဒီအလေကအတီးကိုစားလို့အပြက်လှုပ်သွားတာဟုတ်လားဟုတ်ပါဘူးအဲ့ဒီအလေကအတီးနော်ဒီအလေပင်ကအတီးကတည်ဘယ်လိုပြောမလဲတည်တဲ့အတီးဟုတ်လားဟုတ်ပါဘူး middle of the tree that's when ဘာအတီးလဲမမင်းနဲ့တော့အဲ့ဒါတဲရဲ့အတီးမဟုတ်ဘူးနော်ဖယားကတဲရဲ့အတီးတခုမှမဖန်ရှင်းထားဘူးနော်ဒီဟာပါလေအေဒန်ဂါဒန်โอเคအေဒန်ဦးရင်ရဲ့အလေကတစ်ပင်အတီးကတဲရဲ့အတီးမဟုတ်ဘူးနော်မထအဲ့ဒါတဲရဲ့အတီးမဟုတ်ဘူးဘယ်မှာတွေ့ရတယ်လဲဆိုရင်ကျန်းစာနဲ့ပဲပြန်သွားမယ်နော်ကပ္ပဦးချန်းအခန်းကြီးနှစ်ကဲဖတ်မယ်အခန်းကြီးနဲ့အခန်းငယ်ကိုအာအဲ့ဒါပဲကောင်းမကောင်းအာကောင်းမကောင်းပြင်တဲတဲ့အပြင်မဟုတ်ဘူးโอเคကျွန်တော်တို့ပြောတာအလေကတစ်ပင်ကတဲတဲ့အပြင်တဲတဲ့အတီးအဲ့ဒီတဲရဲအတီးကိုစားလိုက်လို့တဲတာမရှိဘူးကျန်းစာမှာဘယ်သူလိန်တာလဲလိန်တာရတာကဲကောင်းမကောင်းတိချင်းတကယ်ဆိုရင်ရန်ကောင်းတဲ့ဒီအတီးကစားရင်လည်းဘာဖြစ်ဘူးကောင်းမကောင်းတိတာဖူကောင်းတယ်လေโอเคတနည်းအားဖြင့်ပြောတာနော်ဒါကြောင့်ဒီအတီးစားလို့သူတို့အပြက်ရှိသွားတာမဟုတ်ဘူးဒီအတီးစားလို့သူတို့တဲသွားတာမဟုတ်ဘူးဘာကြောင့်တဲတာလဲဘာကြောင့်အပြက်ရှိသွားတာလဲဆိုတာကိုကျွန်တော်ကမေးချင်တာနော်ဖယားကတဲတဲ့အတီးလို့ဖူးလားမလို့ဘူးမှတ်ထားနော်အဲ့ဒါမှတ်ထားဒီအလေအပြင်ကတဲတဲ့အတီးမဟုတ်ဘူးဘာအပြင်လဲကောင်းမကောင်းလို့ပဲပြောတယ်နော်ကောင်းမကောင်းအပြင်ဒါကြောင့်အပြစ်ဆိုတာ sin တကယ် sin ကဘာလဲအပြစ်ဆိုတာကဘာလဲပေါ့နော်ဒီအတီးစားလို့တဲတာလားဒီအတီးစားလို့အပြစ်ဖြစ်သွားတာလားဆိုတော့ကျွန်တော်တို့တစ်ချက်ကြည့်မယ်ဘယ်နေရာမှာတွေ့ရမလဲဆိုရင် First John chapter 3 verse 4 pajime zomine blu pyo mle ma ti ti ha First John chapter 3
For John 3:4. Zombie net, pape me, siarupekan, it's jizu pupiro, pape like. Zombie net, taka. Ayin, bamane pachila esta, bamane pame. Tetele pame. For John ka biadik jan, now song biadik jan, yeah, nape machime, no? Okay, not how me. Pin Bamanele shall I know? First John. Mona ahi, me came to win. To come a canoe he. Kel na in. To come canna he. Leave a lasse. First John chapter 3:4. Eh, Arabe. Pampa me bale. Mona ahi, me came to win. To come a canoe he. Okay. Kel na in. To come canna he. Ah, Silila. Lene no, Bamane Pame. Do the ego, pew dog, do me ga, meeting, do me diga, bread dog, go, jolun eat. Do the yay diga, bread dog, go, jolun, chim chit the dee. Ah, bale. Do say pew chinka bale. A pew, so a pick up bayani ladale. Ah. Ah, Panyet door. Erago shop, Yotina. Panyet door. Ah, Julu and Chin. Panyet door, Julu and Chin. I can't don't a can get lay. No, Panyet door. Julu and Chin. Adema. Okay, see, not down. Do say I could put all to me, the guard. Panyet door go, Luan Chu eat. Not at all. Do say I the guard. Panyet door go, Luan Chu chin. Di penyet do go luan chu chin piti. A piesura bale. Penyet do luan chu chin. But do you penyet dole? Paya. Payaga babiorale. Masane. Eri penyet do luan chu chin got de chin. A pieka pinera. Nalela. Di a pinga de chin maho bene. Di a pinga o gama gounti yung tata be. Di a pima a piesilo maho bene. Bale, a pin poka Gatare Payaya Panyedo Bale Masane Lo Piotare Payaya Panyedo Ka Eri Panyedo Malaina Chinga Bale Nalela, a piesura Payaya Saga Nama Tong Chin, the Niapin Payaya Noga Payaga Lumatane Near Pemme Sagago Natong Mola Payaya Name Go Zaidalo, Mabione, Mabione, or Tanyapi, Dilu Diluni, Sure Sagari, Along Panyedo, Malaina, Raga Bale. Okay. Era town, D. Adam, Nevigale, D. Panyedo, Pontare, D. Panyedo, go, Malaina, K. Yaraka, a Pipe, Sakelo Mohobu, Nale, no, Masane, Sure Yago, Duro, located, Yatang Pide. Nale, minority. Okay. Do you understand? Yes. Okay, tomorrow, Chinga, she did Lamati. Shimini, she did. Shimini, she did. Okay, tomorrow, the Pinaim, Tim, Dame, Menapianja, and Betty Lawson, Menapianja, my salvation, the Kate Dome. To know now, Sonto Gala, Latin, China, now Sonto Gala, Betty, my Belu, Belu, Sin Light Larino, now Sonto Gala, Sura, Ayin Song, Rapture Lare. Okay, that is General Chinaro. Now come up a change in General Rupian Twitchame. No? So, Lord Babe, people, Menapian, no salvation, Timazro, Eratitame. Okay, that's how a piece of ye, Surabale, Payaya, Saga, Panyedo, Julu and Chin, Nama Town Chinka, Pide, Surago, General Rutuyare. That's how a pit di Bale, a pit the yellow chinka, a pit the Yaga Bagu Murale, Te Chin, a pit the yellow in. Techin, okay. Techin go yao yao ma, sura, chunoro, tiare, no? Okay. Era chao, diniyama. Payaga Adam Gushane bi, no? Beniyama, tuyala le?
โอเคเบลูพยาก็เบลูชาราแลอคังเงอคังเง10 9อคังเง9ก็ผัดจิมเนาะอคังเง9ก็ผัดจิมเยาอคังเง9ทาราရှင်พยาทะคินก็แลတင်ဒီအဘေမာရှိသနီဟုလူကိုခေါ်တော်မူ၏အော်တင်ဒီအဘေမာရှိသနီဟုလူကိုခေါ်တော်မူ၏အဘေမာရှိသနီဖခင်ကမတွေ့ဘူးလားတွေ့တယ်ဒါဆိုရင်အဘေမာရှိသနီလို့ပြောတာလေအာဒမ်ကိုဘေမာရှိတာလေတဲ့ဖခင်ကလည်းဘာမဆိုတွေ့တယ်သူမဟုတ်လားဟုတ်ကဲ့ဒါဆိုရင်ဖခင်ကမိခွန်းမိတာရှိတယ်နော်ဖခင်ကဘာတွေကိုမေးတာလဲဆိုရင်အဲ့ဒီနေ့မှာပဲအဲ့ဒီနေ့မှာပဲဗာလဲဖခင်နဲ့ဝေးกว่าခဲ့တယ်နော်ဖခင်ကနံပါတ်1မိခွန်းမေးတာဗာမေးတာလဲဘယ်မှာရှိတာလဲဘယ်မှာရှိတာလဲအဘယ်မှာအခန်းငယ်9မှာမဟုတ်လားအဘယ်မှာရှိတနည်းနံပါတ် 1 questionအဘေမာရှိတနီဘုရားကအဘေမာရှိတနီနံပါတ်1ပြန်ဖတ်မယ်ဆက်ပြီးတော့ဖတ်မယ်လူကလည်းဟောပါဦးနံပါတ်30လူကလည်းဥယင်၌ကိုရောဤအတန်ကိုကျွန်တော်ကြားလျင်အဝဲအချီစီးရှိသောကြောင့်ကြောက်၍ပုံရရှိပါသည်ဟုလျှောက်လေ၏ဖတ်မယ်ဆက်ဖတ်မယ်ဘုရားသခင်ကလည်းတင်၌အဝဲအချီစီးရှိသည်ကိုတင်အားအဘေသူပြောသနည်းအဘေသူပြောသနည်းအဘေသူပြောသနည်းဟာဘေသူပြောသနည်း Who told you? Okay? ဘေသူပြောသနည်း Who told you? ဆက်ဖတ်မယ်မစားရဟုငါပညစ်သောအပင်ရဲ့တီးကိုစားပြီလောဟုမေးတော်မူ၏ပါလေမစားရတော့မစားရဟုငါပညစ်တော့ပညစ်တော့ပညစ်တော့အတီးကိုစားသလားဆိုပြီးတော့မေးတယ်မဟုတ်လားဘယ်နေရာလေးမှာလဲဟုတ်မေးတဲ့နေရာလေးဟာစစ်စစ်စစ်တစ်ဘုရားသခင်ကလည်းတင်ရဝစီကိုတင်အားအဘေသူပြောတဲ့နေအဘေသူပြောတဲ့နေမေးတယ်မစားရဟုငါပညစ်တော့အပြင်အတီးကိုစားပြီလောစားပြီလားซาราล่ะตะเนี่ยเพ่ซาบีล่ะเบลูเมิดาแลซาบีล่ะซาบีล่ะซาบีลอฮูเมิดาอ๋อซาบีลอซาบีลอฮูเมิดาบะนะควันบะนะคู่เมิดาแลตองคู่เมควันตองคู่เมิดาพะยากะพะยาล่ะได้เฉยมาตูหลูก็เป็ดเลุได้เฉยมาพะยากะเมควันตองคู่เมิดาเบมาชิตะนีสุบิเมเรเบมาชิตะนีอาดัมเยอาดัมกะมะตุยพะยากะอาดัมกูมะตุยลอฮอลามะฮอบูตุยลาตุยเดอาดัมกูพะยากะตุยเดบาพิโลเมราเลตุยเยตันเนมิชิเนมะชาลอบอพะยากะมิชิเนมะชาลอบอนาเลลาพะยากะอาดัมกูมิชิเนชาลามิชิเนชานเปียวชาลุเมลาရှင်ရှာဒီလိုဩပါဇက်နဲ့ပြောရှာမလို့ဘူးမစ်ရှင်နဲ့မရှာဘူးဘုရားကတွေ့တယ်အာဒမ်ကဘယ်မှာရှိတာလဲဆိုတာတွေ့တယ်ဒါပေမဲ့အဘယ်မှာရှိသနည်းဘာနဲ့ရှာတာလဲရေထားအသက်အရင်နဲ့ရှာတာတကယ်နှလုံးသားတကယ်အသက် life သူရဲ့အသက်တာတကယ်အသက်နဲ့ရှာတာအသက်ဆိုတာသိတယ်နော်ဇောင်းမင်းနဲ့ဘယ်လိုပြောမလဲရှာนุนนักนุนตักนะนุนตักนักในพยากาชานีโลอุปมาติมาจิตะมีแยนามะกะบะตุละหวยปีโอเคติมาคณะเลยไอ้จิงั้นดิโลดิโลไอ้ไลดิเซติเปโอเคจิเมเนาะหวยปีเอ็กซัมเปิลโอเคอุปมาหวยปีจิเมจิเมหวยปีกะเตเรอุปมาเนาะจนอกะตุ้ยเยเพเนาะသူကငါရှိမှနေတာတွေ့လားကျွန်တော်ဒါမဲ့ကျွန်တော်ကငိုတယ်ဟွေပြီအဘယ်မှာရှိတနေဘယ်နာမှာရှိတလဲဟာခါနဲ့ခွေကာတနအုံးရှာနေတာဘာဖြစ်လို့လဲ
จีซูเบ้ได้เลยတော့เบมาที่ตะนี่ลูกพญาเนี่ยเวกว่าตั๋วไปลูกพญาเนี่ยหนีลงไม่ได้တော့บาผิดโหลแลอเป็ดลงบีบีสรพญาก็ไม่ตุ้ยลงไม่รู้ดาเนี่ยสิ่งนำลงหนาล้วนลงอาดัมเยตินเปมาနေล่ะแลဒီနေရာမှာလဲသူငယ်ချင်းတို့ဖခင်ကဒီစားမယ်ကြီးဘယ်နေရာလဲဒီနာဘယ်ဒီအိမ်ရဲ့နာမည်က Great House ဟာ Grace House မှာတင်ထိုင်နေတယ်ဆိုတာဖခင်ကသိတယ်ဒါပေမဲ့ဖခင်ကရှာနေတော့ပဲအပင်မှာရှိတနေဆောင်ပြီးအပင်မှာတင်နေတနေဖခင်ကခေါ်နေတော့ပဲကားတိုင်းပုံမှာခေါ်နေတော့ပဲဟုတ်တယ် Hallelujah အာမင်ဖခင်ကတင်နာမည်ကိုပြောပြီးခေါ်နေတယ်ဖခင်ကတင်ကိုရှာနေတာဖះကမတွေးလို့မဟုတ်ဘူးဖះကနေဒီမှာရှိတယ်ဆိုတာရှိတယ်သူရဲ့အသက်အရင်းနဲ့ရှာနေတာဖះကသင်ပင်ပါလေသင်ပင်ပါလေဖះကအက်စတာသင်ကပင်မှာရှိနေတာလေတဲနေတော့ပဲလားဖះနဲ့ဝင်းနေတော့ပဲလားဖះကသင်ကိုရှာနေတယ်ပတိမြန်မြန်လေးသွားမယ်နံပါတ်1ပါလေအဘေသူပြောတနေဖះကလည်းသူ့စိတ်နှလုံးအရင်းနဲ့အဘေသူကတင့်ကိုစားလို့ပြောတာလေကျွန်တော်ပြောတဲ့ပါလေမစားနဲ့လို့ပြောတဲ့ဟာကိုစားလိုက်ပြီပြီလို့ပြောလဲတစ်ချိန်မှာအဖြေကပါလေကျွန်တော်တို့အဖြေသွားမေးတော့မယ်မဟုတ်ဘူးအဖြေကပါလေအာဒမ်ကဘလူအဖြေပြန်ပေးတာလေအဖြေပေးတာတွေကျွန်တော်ရှာရေးတော့မှာမဟုတ်ကိုယ့်ဟာကိုပြန်ဖတ်လိုက်โอเคအောက်ဖက်မှာပြန်ဖတ်လိုက်ဖတ်ပေးမယ်ရှာအဖြေပေးပေးတဲ့ဟာတွေလူကလည်းကျွန်တော်ဒီအပေးတော်မူသောမိမဒီသူအပင်ဤအသီးကိုပေး၍ကျွန်တော်စားမိပါသည်ဟုလျှောက်လေ၏ဟုတ်ပြီကြည်ဘာလဲတင်ကပေးတဲ့မိမကြောင့်ကျွန်တော်စားမိပြီနားထောင်နော်နားထောင်စားမိပြီဘာပြောချင်တာလဲအဖြေအမှန်တိုင်းဝါကဘာပြလို့ဘယ်မှာနေရလဲဘယ်သူပြောတလဲမစားပြလားကျွန်တော်မစားနဲ့လို့ပြောတာကိုစားနေတာလားဘယ်မှာနေနေရလဲဘယ်သူကစားခိုင်းတာလဲဘုရားကမသိလို့မဟုတ်ဘူးမင်းနေတာမင်းနေတာဘာဖြစ်လို့လဲအာဒမ်ကိုတိုင်ကဖြီးဆဲချင်တာအဖြီးလို့တာဘုရားကအဖြီးချချင်တာနားလဲတယ်နော်အဖြီးချချင်နေတာဘယ်လိုအာဒမ်ကကျွန်တော်ကိုပြောမလဲဆိုတာဘုရားကကြားချင်တာသူ့ပါဇက်ထဲကနေထွက်တာကိုဘုရားကကြားချင်တာအဲ့ဒါကြောင့်ဘယ်မှာလဲဘယ်မှာလဲဆိုပြတော့မင်းနေတာဖခင်ကမတွေးလို့မဟုတ်ဘူးဖခင်ကသူစားတယ်အေဗီကပဲလို့စားတယ်ဆိုတာတိလားတိတယ်ဖခင်ကပါမစူတိတယ်သူဘာဖြစ်လို့ဖခင်ကမင်းနေတော့ပဲလဲသူဖက်ကနေဝန်ခံတာကိုတိချင်တာအဲ့ဒါကြောင့်သူကိုယ်တိုင်ကောင်းကောင်းလေးဝန်ခံတယ်မဟုတ်ဘူးလားတင်ကပဲတဲ့မိမကြောင့်ကျွန်တော်စားမိပြီဖခင်ကျွန်တော်ရှက်တဲ့ကျွန်တော်အပြက်လုံးမိပြီဆိုတာဝန်ခံလို့ဖခင်ကကဲတင်ချင်းတို့တက်လို့ပဲတော့ကျွန်တော်တို့ဆက်လက်ကြည့်ရင်တွေ့ရမယ်ဒီနေရာမှာလဲပါကိုပြောချင်တာလဲဘာဖြစ်လို့နောက်ထောင်ဘာဖြစ်လို့အခုထိကဲတင်ချင်းတင်မရသေးတာလဲဘာဖြစ်လို့ငိန်သက်ချင်းမရသေးတာလဲဖခင်ကတင့်ချင်းကနေကြားချင်တဲ့စကားရှိတယ်အာမင်ဟာလေလုယာအာမင်တင့်ချင်းကနေကြားချင်တဲ့စကားရှိတယ်စံပီအိုးဖခင်ကျွန်တော်ကအပြစ်သားပါတခါတလေရက်တောက်တယ်တခါတလေစေးလိုက်တောက်တယ်အဖေအမေမတိပေမဲ့တခါတလေခိုင်နှီးမုံတယ်တခါတလေအဖေအမေရဲ့ဖိုက်ဆံကိုခိုးတယ်ရှင်ရှင်လင်းလင်းဖခင်ကပြောဆဲခြင်းတယ်တင်းကိုအာမင်အဲ့ဒါကိုဖခင်ကစောင့်နေတာကျွန်တော်ကလူဆိုးပါကျွန်မကလူဆိုးပါတခါတလေဖုန်းမှာလည်းမကောင်းတာတွေကြီးတယ်ကျွန်တော်ကဖခင်ဒီဟာတွေအားလုံးလုံးတယ်နော်ဘယ်သူမှမတိတဲ့အချိန်လေးမှာဘယ်သူမှမမြင်တဲ့ကျွန်မရဲ့အရာကျွန်တော်ရဲ့အရာမှာဒီဟာတွေအားလုံးလုံးတယ်နော်ဆိုပြီးတော့ဖွင့်ပြောတဲ့အချိန်ကိုဘုရားကစောင့်နေတာဖြစ်တယ်ဟာလေလုယအဲလိုတင်းရဲ့စကလုံးနဲ့ပြောလိုက်တဲ့အချိန်မှာဘုရားကကယ်တင်ခြင်းကိုတင်းကိုလုပ်ပေးမှာဖြစ်တယ်ဟာလေလုယအဲ့ဒါကြောင့်တင်းကမပြောချင်တင်းရဲ့အပြစ်တရားတွေကိုဖုံးကွယ်ခြင်းတာဝမ်းတာလိုက်ရတဲ့တခုတော့အဲ့ဒီအချိန်မှာအာဒမ်ကမဖွင့်ပြောခဲ့ဘဲနဲ့လိန်ခဲ့တယ်ဆိုရင်တော့အခုထိကယ်တင်ခြင်းဆိုတာရှိလာမှာမဟုတ်ဘူးအာဒမ်ကလည်းမလိန်ဘဲနဲ့အမှန်တိုင်းအလုံးပြောချလိုက်တဲ့အချိန်မှာဖခင်ဝမ်းသာတယ်။အဲ့ဒါကိုဖခင်ကစောင့်နေတာ။အဲ့ဒါကြောင့်ဖခင်ကမီးမီးတာ။ဘယ်မှာလဲ?ဘယ်မှာလဲ?တင်ဘယ်မှာလဲ?ဘသူစားခိုင်းတာလဲ?မီးမီးနေတယ်။အကြောင်းရင်းကအဲ့ဒါ။ဒီနေရာမှာလဲသားတို့တမီးတို့ဖခင်ကတင်ဝမ်းခံမဲ့အချိန်ကိုစောင့်နေတာ။ဘာဖြစ်လို့ကဲတင်ချင်းမရနိုင်တာလဲ?တင်တန်းဘယ်နှခါတက်ပြီလဲ? Sunday School ငငယ်လေးနေမဟုတ်လား? Sunday School တက်ခဲ့တယ်။ဘာဖြစ်လို့ခုထိငင်တက်ချင်းမရသေးတာလဲ?ဘာဖြစ်လို့ခုထိကဲတင်ချင်းမရသေးတာလဲ?တင်းရဲ့အပြက်ကိုတင်မဝမ်းခံချင်ဘူး။အဲ့ဒါဖခင်မချိုက်ဘူး။နော်ဖခင်က
တင်ကိုတိုင်တင်ပစံနဲ့ဝန်ခံချင်တဲ့အချိန်ကိုဖခင်ကစောင့်နေတယ်ဖြစ်တယ်။ဒီနေ့ဝန်ခံပါမနေ့ပြန်ကြံဘယ်လိုကဲတင်ချင်းရှိတယ်ဆိုတာကျွန်တော်တို့တင်ဝန်ခံပါဖခင်စီမှာဖခင်တရားကျွန်တော်လုံးမိတယ်။ဒီမှာရှိတယ်။ဒါခုကျွန်တော်ဒီမှာရှိတယ်။ဆံပီးဒီမှာကျွန်တော်ထိုင်နေတယ်။ဒီဟာလုံးရစီတယ်ဖခင်ပြောပါ။ဖခင်ကဲတင်ချင်းတင်တော်လုံးပေးမှာဖြစ်တယ်။ဟာလေလုယာ။အာမင်။ဟာလေလုယာ။